အားလုံးမင်္ဂလာပါအားလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြပေးမယ့်သင်ခန်းစာကတော့ကျွန်တော် sharing လို့လုပ်ပေးမယ့်သင်ခန်းစာကတော့ number formatting အကြောင်းပဲဖြစ်ပါတယ်မဟုတ်ဆို of excel မှာရှိတဲ့ cell မှာ number တွေကို formatting လုပ်တဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကျွန်တော်ပထမဆုံးမှာကတော့ of excel ကို fill လုပ်ပါပြီအဲ့ဒီမှာကျွန်တော်ကကနားလေးကိုကျွန်တော်ရက်လိုက်မယ်ဒီကနားလေးတခုကိုကျွန်တော်ဒီဒေါ်လာဆိုင်လေးထည့်လိုက်ပါပြီဒါဆိုရင်ဒေါ်လာဆိုင်လေးကိုဝင်သွားပါပြီနောက်တစ်ခုကတော့ဒေါ်လာဆိုင်ပြီးတော့ကျွန်တော်ရောက်ခိုင်တော့ကြောင်းဖြစ်ပါတယ်ရောက်ခိုင်နေဆိုတာကျွန်တော်ဒီမှာ PROJECT project 1ဒါအဲ့ဒီမှာကျွန်တော်ကဒီနေရာမှာမှဆိုရဲကျွန်တော်ထပ်လိုက်ပါပြီအဲ့ဒီမှာရခိုင်နိုင်ဆိုတဲ့ဟာတရားတဲ့ကျော်လို့မရပါဘူးရခိုင်နိုင်ဆိုတဲ့ဟာတရားတဲ့ကျော်လို့မရပါဘူးအဲ့ဒါရခိုင်တို့တရားတဲ့ကျော်ပြီးတော့ပေးလို့မရပါဘူးတကယ်လို့များရခိုင်တို့တရားပြီးကျော်ပြီးတော့ပေးမိတယ်ဆိုရင်တော့မှလာမှာဥပမာပေါ့နော်ဒီမှာ0.7 1.2 1.5 2စလမ်းမာပြီးတော့ဘာအဲ့တော့ကျွန်တော်စလမ်းမာပြီးတော့ပြလိုက်မယ်ဆိုလို့ရှိရင်ရခိုင်တို့လေကတရားတက်ကြီးပြီးတော့ပေးထားတဲ့အတွက်ဒါဒီရလေးတွေကတရားချိုတဲ့အားရခိုင်တို့ပေါ်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်ဒါဆိုရှင်ရခိုင်တို့ဆက်တရားချိုလို့ဒီတရားလည်းကြော်ပြီးတော့ပေးလို့မရတဲ့အတွက်တင့်တန်ဖိုးသားလည်းရက်ထည့်လို့ရမှာပါတကယ်လို့များတင့်တန်ဖိုးလည်းကြော်ပြီးတော့ရက်ထည့်မိရဆိုရှင်တော့ဒီရခိုင်တို့ဆိုတာကယူလို့မရပါဘူးကိုယ်ရေကိုယ်လုပ်ငန်းလိုအပ်ချက်ပြောင်းလဲမှုရှိရင်တော့သုံးပြုလို့ရနိုင်ပါတယ်ဟောပေါ်ဒီကောင်လေးကကျွန်တော်ကဒါလေးကိုကျွန်တော် 0.1 2.2အဲ့လိုဆက်လက်မှာရောကျွန်တော်ဒါလေးကိုကျွန်တော်ကဒီနောက်မှာကျွန်တော်ဆန်းလေးနဲ့ဒီကောင်လေးကိုအော်တိုဆန်းလေးနဲ့ပေါင်းလိုက်ပါပြီဒီကောင်လေးကိုโอเคတော့ဆိုရှင်ဒါလေးကဒီ sorry ပါတွေကိုကျွန်တော်ရခိုင်တို့ယူလိုက်ပါပြီ။ဒါဆိုရှင်မိမိလို့ဒီကောင်လေးတွေတန်ဖိုးပြောင်းလဲမယ်ဆိုရှင်တော့ရခိုင်တို့လေးတွေကပြောင်းလဲသွားမှာပါ။ရခိုင်တို့ဆိုတာဒီလိုမျိုးခြေနေမှာတူပြူလို့ရလာပါတယ်။ရခိုင်တို့ပြီးတော့ comment style လေးပါ။ comment style ဆိုတာဟာအနာကနလေးကို comment comment လေးကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ဒါလေးကျွန်တော်ဆက်လက်မှပြီးတော့ကွန်မလေးကိုနှိမ့်လိုက်မယ်ဆိုရှင်ဒီမှာသုံးလုံးတစ်ပြားသုံးလုံးတစ်ပြားနဲ့ကွန်မလေးကိုဖြားလိုက်တာဖြစ်ပါတယ်ကွန်မပြီးတော့ဒက်စီမန်ဒက်စီမန်ပလေးလေးအကြောင်းကိုကျွန်တော်ရှင်းပြမှာဒက်စီမန်ပလေးဆိုတာဟာတသမာလေးကိုအတူတူလျှော်လို့တဲ့ချိန်မှာသူပြူတာပါဒါလေးကိုဆက်လက်မှပြီးတော့
ကျွန်တော်တွေကဒီမှာကြောချင်တယ်ဆိုရင်တိုးချင်တယ်ဆိုလို့ဒီမျိုးနေလေးပါ decimal တန်ဖိုးလေးတိုးလာတော့ကိုမြင်ရမှာဖြစ်ပါနောက်မှရှိတဲ့တမတန်ဖိုးလေးရာတိုးလာတော့ကိုမြင်ရမှာဖြစ်ပါတယ်ဒါလေးကိုရှော့ချလိုက်ပါဒါလေးကိုရှော့လိုက်ပါတကယ်လို့များကျွန်တော်တို့လေး decimal play ကိုတိုးလျှော့လို့တဲ့အချိန်မှာသူ့ရဲ့မွေးရင်တန်ဖိုးလေးကလုံးဝမပြောင်းလဲပဲနဲ့ပေါ်ပြပေးတော့ကိုမြင်ရမှာဖြစ်ပါတယ်မူလတန်ဖိုးလေးကို function ဘာမှမြင်ရပြီးတော့ကျွန်တော်တို့ cell ကမှာ format set လုပ်ထားတဲ့နာပါတန်ဖိုးလေးတွေကဒီနှလုံးထဲဖြစ်နေတာကိုမြင်ရမှာဖြစ်ပါတယ်အတိုးလျှော့လို့မဆိုရှင် degree increase လေးကိုတွေ့ရမှာဖြစ်ပါတယ်ပြီးရင်တော့တစ်ခုကတော့ဒါလေးကိုကျွန်တော်ဆက်လက်မှန်းပြီးတော့ကျွန်တော်ချက်တာဖိုးလေးကိုဖော်ပြပေးမှာဖြစ်ပါတယ်ဒီမှာပြီးတော့ဇူဖော်ရွေးလိုက်ပါမိမိကွန်ပျူတာထဲမှာပြီးတော့ဇူဖော်ကိုအရင်သင်ပေးရရမှာဖြစ်ပါတယ်အဲ့ဒီမျိုးပြီးတော့ဇူဖော်အသွင်ထားမှာတလင်းပြီးတော့ဇူဖော်ရွေးပြီးတော့ကီးဘုတ်ကနေပြီးတော့ပြီးတော့ဇူဖော်နဲ့ရေးသွင်းရမှာဖြစ်ပါတယ်ဒီလိုဆိုဖို့ဒီမှာရွေးလိုက်ပါကီးဘုတ်မှာလည်းဒီမှာကီးဘုတ်မှာလည်းပြီးတော့ဆိုဖို့ရေးရမှာ display form မှာလည်းပြီးတော့ဆိုဖို့ရေးရမှာဖြစ်ပါတယ်ကျွန်တော်ကကြာတန်ဖို့လေးကိုဒီကြာလေးကိုမြန်မာလိုကြာနဲ့ကျွန်တော်တို့လေးကဖော်ပြချင်တယ်ဆိုရှင်တော့ဒီကောင်လေးကိုမြန်မာလိုနဲ့ကျွန်တော်အကြောက်ကိုဖော်ပြချင်တယ်အဲ့ဒါဆိုရှင်တော့ကျွန်တော်တို့လေဒီကောင်လေးလေးကိုမြန်မာလို channel ဖော်ပြပေးဖို့အတွက်ဒါလေးကိုဆက်လက်မှန်းလိုက်ပါပြီးတော့ဆိုရှင်ကျွန်တော်တို့လေမြန်မာလိုနဲ့အကြာလေးကိုဒီမှာ comment လေးကိုထည့်လိုက်ပါမယ်ဒီဟာ degree ဆိုတာနေလိုက်ပါပြီဒီမှာ comment style လေးလေးပေါ်လာပါပြီအဲ့ဒီချိန်မှာကျွန်တော်တို့လေဒီကောင်လေးကိုမြန်မာလိုကျမ်းနဲ့ဖော်ပြချင်တဲ့အတွက်ဖုန်းကိုရွေးရမှာဖြစ်ပါတယ်အဲ့ဒီဖုန်းလေးလည်းအဒီတားမှာကျွန်တော်တို့တွေကမိမိကွန်ပျူတာထဲမှာ Academy Media ဖုန်းသမို့ AR Model ဖုန်းကိုထည့်သွင်းထားမှာတလည်းမိမိထည့်ထားတဲ့မြန်မာလိုကျမ်းတာဖုန်းကိုဖော်ပြပေးတော့ကိုမြင်ရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်အခု ACADEN Academy CACA ACADE Academy ဆိုတာဟာဒီမှာရှိတဲ့ Academy Media Phone ကိုလက်ထပ်လက်ပါပြီးကီးဘုတ်အန်တာနဲ့လဲမှာဆိုရှင် ACA Academy Media Phone Academy Media Phone ရေးလိုက်ရင်ဒီလိုမြင်ရမှာဖြစ်ပါတယ်အဲ့ဒီမှာဒီထောင်မှာ Academy Media Phone ကိုတိုင်ရမတွေ့ရှာတွေ့ရှာလို့မတွေ့တဲ့အတွက်ကျွန်တော်တို့လေကဒီ Phone Setting မျှကောင်းလေးကိုဒီထောင်မှာအရင်ဆက်လိုက်မှလိုက်ပါပြီးတော့ဆိုရှင်တော့ဒီ Phone ဆိုတဲ့ဒီမျှကောင်းလေးကိုနှိပ်လိုက်ပါအဲ့ဒီမှာဒီမှာ Academy Media Phone ဆိုတဲ့ဟာရှာရမှာဖြစ်ပါတယ်ဒီမှာ Academy Media Font ဒီမှာ Academy Media Font ဒီ Academy Media Font ကိုရေးပေးရမှာဖြစ်ပါတယ်ဒီ Academy Media Font ကိုရေးပြီးတော့ OK ပေးလိုက်ပါတကယ်လို့များ Not Academy Media Font ကိုအကယ်ဒမီနီယာဖောင်ရွေးလို့မရရင်ဒီမှာ AR နဲ့ D ဆိုတဲ့ဖောင်ကိုထားရွေးလိုက်ပါမြန်မာလိုကျမ်းနဲ့ဒီမှာဖော်ပြပေးပို့တဲ့ကျွန်တော်တို့လေကဒီနေရာမှာကျွန်တော်တို့လေကဒီမှာဒေါ်လာဆိုတဲ့နေရာလေးမှာကျွန်တော်တို့ကျမ်းနဲ့ဖော်ပြပေးပို့တဲ့ဒါဒီရောဆက်လက်မှပြီးတော့ဒေါ်လာလေးထည့်လိုက်ပါဒါဆိုရင်ကျွန်တော်တို့လေကမြန်မာလိုနဲ့ဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်နောက်တစ်ခုဒီကောင်လေးတွေကိုကျွန်တော်ဒီကောင်ပဲကျွန်တော်ဒီမှာနောက်တစ်ချက်တစ်ခုကိုကျွန်တော်ထပ်တက်ပြပါဦးမယ်ကော Academy Media for ပါဒီမှာမိမိသုံးထားတဲ့ Academy Media for ပါ Academy Media for လေးပါ Academy ဒီ
ီမှာ Academy Media Fund ကိုသုံးပြုရမှာဖြစ်ပါတယ်ဒီ Academy Media Fund ကို Academy Media Fund ကိုရေးရမှာဖြစ်ပါတယ်နောက်တစ်ခုနောက်ဖောင်းကနောက်တစ်ခုကျွန်တော်ထပ်ပြီးတော့မြန်မာလိုဖော်ပြပြဖို့အတွက်ဒါလေးကိုဆက်လက်မှလိုက်ပါပြီးပါဆိုရင်ကျွန်တော်ဒေါ်လာစိုင်းလိုက်ထည့်လိုက်ပါ data degree index လေးကိုရှင်းလိုက်ပါဒီဒေါ်လာလေးလေးမှာကျွန်တော်တွေ့တယ်ကမြန်မာလိုဖော်ပြခြင်းတွေကဒါလေးလေးကိုအကုန်လုံးဆက်လက်မှပြီးတော့ဒီမှာ form များကလေးရွေးလိုက်ပါဒီနေရာမှာကျွန်တော်တို့လေးကAcademy Media Font ပြင်ရင်ကျွန်တော်တို့ Font တစ်ခုကတော့အမီမီကွန်ပျူတာတော့ Font တစ်ခု Academy Font တို့မို့ AR Model Font ဆိုတဲ့ဟာတစ်ခုခုရှိမှသာလျှင်မြန်မာကျမ်းအနေနဲ့ဖော်ပြပေးတော့မြင်ရမှာဖြစ်ပါတယ်။မရှိရင်တော့ကိုယ့်ကိုရှာပြီးတော့သင်ပေးရမှာဖြစ်ပါတယ်။ AR Model ကိုဒီ model ကိုဒီတော့ AR model ကိုရှာရမှာဖြစ်ပါတယ် AEYAAE AR model form ရှိပါဘူးတကယ်လို့များမိမိမှာ academy media form တို့ AR model form ဆိုတဲ့ဟာရှိမှသာလျှင်သိပြုလို့ရမှာဖြစ်ပါတယ်ကျွန်တော်မှာအခုရင်းသိမ်းမဲ့ AE ဒီမှာ AR model font တို့ academy media font ရှိမှသာလျှင်ကျွန်တော်တို့လေးဟာဒီမြန်မာလို font နဲ့လက်ရွေးပြီးတော့သူပြရမှာဖြစ်ပါတယ်ဒီမှာမိမမြန်မာလို chat ဖော်ပြချစ်ပေးခြင်းလဲဆိုလို့ရှိရင်အဲ့ဒီ font နှစ်ခုမှာတော့တစ်ခုရှိမှသာလျှင်သူပြလို့ရနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လေက1 constant number cu ကျွန်တော်တို့လေက number ရှိမှာကျွန်တော်တို့လေက0တန်ဖိုးလေးလေးကိုထည့်ခြင်းလဲဆိုလို့ရှိရင်တော့ constant ကြောင့်ကိုကျွန်တော်ရှင်းပြ constant form constant format constant number လေးကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်နော်ဆိုကျွန်တော်ကဒီမှာ1 2 3ကျွန်တော်ကဒီနေမှာခဏလေးပါ sorry ပါ1 2 1 2 3 1 2 1 2 3 1 2 3 4 1 2 3 4 5အဲ့တော့လေကိုကျွန်တော်ကဒီနေရာမှာအရှိမတုံညာတန်ဖိုးလေးတွေထည့်ချင်ပါတယ်1ရှိမတုံညာတန်ဖိုးလေးတွေထည့်ချင်ပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်ကဒီနာပါဆလမ်မှန်ပြီးတော့အဒီဆလမ်မှန်ရတဲ့နာပါပေါ်မှာမောက်ကိုညာဘက်ကလင်း200မှာပြီးတော့ဆိုရင် format set ကိုရေးရမှာဖြစ်ပါတယ်အဲ့ဒီ format set မရေးချင်တော့ဒါလေးဆလမ်မှန်ပြီးတော့ဒီ content မှာရှိတဲ့ဒါလေးကိုနှိပ်လိုက်ပါ right click နှိပ်ပြီးရွေးတဲ့ဟာနဲ့ဒီကန်ရော font ရွေးလိုက်တာနဲ့တူတူပါပဲအဲ့ဒီမှာကျွန်တော်တို့လေကနာပါကိုရွေးလိုက်ပါဒီနံပါတ်တက်လေးကိုရေးလိုက်ပါအဲ့ဒီနံပါတ်တက်ထမှာ custom ဆိုတာကိုဆက်ရေးပါ
ခါစတိုင်ရေးပြီးတော့ဒီနေရာမှာကျွန်တော်တို့လေကဒီတဲ့နံပါတ်ကဘာလို့ဆိုဒီများကောင်းနေရာမှာပြီးရင်ဒီနံပါလေးကိုရေးရမှာပြီးတော့မှကတ်စတိုင်ကိုရေးရမှာကတ်စတိုင်ရေးပြီးတော့ဒီတော့မှ general ဆိုတဲ့ဒီနေရာလေးမှာဒါလေးလေးအကုန်လုံးဖြတ်ပြီးတော့ကျွန်တော်တို့လေအဒီနေရာမှာဒီနံပါရေးပြီးတော့ကတ်စတိုင်ရေးပြီးတော့ဒီနေရာလေးမှာကျွန်တော်တို့အကုန်လုံးဖြတ်လိုက်ပါအဲ့ဒီမှာ0 10 1 3 4 5ကျွန်တော်တို့က5လုံးထည့်လိုက်ပါမယ်10 1 3 4 5လို့ဒီကျဲ5လုံးလို့ကျွန်တော်5လုံးထည့်လိုက်ပြီးတော့ OK ပြလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့လေဒီနေရာအသုံးညလေးလေးနဲ့ဖော်ပြပေးပြီးတော့မြင်ရမှာဖြစ်ပါတယ်ဒါမိမိရဘုံချာနံပါတ်လေးတွေမှာထည့်တာပဲဖြစ်ဖြစ်မိမိတခြားကိန်းကဏ္ဍလေးတွေမှာစီရင်နံပါတ်လေးမှာထည့်ခြင်းလို့ဆိုရှင်တော့အသုံးညအရှိမထားပြီးထားခြင်းလို့ဆိုရှင်ဒီမျိုး format ကိုပြည့်ရတို့ရမှာဖြစ်ပါတယ်ပြီးတော့ဆိုရှင်တော့ကျွန်တော်တို့လေကဘောနောဒီနေ့ကကျွန်တော်က6ရက်နေ့ပါ channel လေးဒီကနေ့အနံပါဖြစ်ကျွန်တော်ပြောင်းလဲနေကိုကျွန်တော်ပြပြမှာဖြစ်ပါတယ်ဒီနေ့က6ရက်နေ့6လပိုင်းNetown 20 ပါအဲ့ဒီမမီးချင်းတော့ကျွန်တော်ရဲ့ channel ရေယူရင်ကျွန်တော် 2020 လို့ရေးလိုက်ပါ enter နေလိုက်ပါဒါဆိုရင်ဒီတင်လေးကဒီနေ့က channel 6လပိုင်း 2024 ပါဒါဆိုရင်ဒီကောင်လေးကိုကျွန်တော်က number format နေနဲ့ပြောင်းချင်တယ်ဆိုရင်ဒီကောင် number format ပေါ်မှာဒီ date ကို date ပေါ်မှာဆက်လက်မှန်းပြီးတော့ right click နေချင်တယ်နေမနေချင်ဘူးဆိုလို့ရှိရင်တော့ဒါလေးဒီပေါ်မှာမြန်ကန်လေးနေပြီးတော့အဒီမှာကျွန်တော်တို့လေကနံပါတ်ရွေးလိုက်ပါနံပါတ်မှာဒီမှာနံပါတ်ရွေးလိုက်ပါဒီမှာဒက်စီမန်၄လုံးဖြစ်နေတဲ့အဒီဒက်စီမန်၄လုံးဖြုတ်လိုက်ပါအသွင်ညောင်းပေးလိုက်ပါ OK ပေးလိုက်ပါဒါဆိုရှင် date to number date ကနေနံပါတ်ဖြစ်သွားပါတယ်နံပါတ်ကနေ date ပြောင်းချင်လို့ရပါတယ်အခုကကျွန်တော်ရှင်းပြမယ်အခုကြောင့်ရကိစ္စကတော့နံပါတ် format ကြောင့်ပဲဖြစ်ပါတယ်နံပါတ်နဲ့ date နဲ့တော့အတူတူပါပဲဒီ number day to number ပြီးသွားဆိုရင်တော့ကျွန်တော်ကအထာသမကဏ္ဍလေးတွေကိုကျွန်တော်တို့ငွေကြေးတွက်ချက်တဲ့ဆင်မှာဆိုလို့ရှိရင်တော့ဒီစင်းသဘောတရားတွက်ချက်တဲ့ accounting အပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့လေကတခါတလေဆိုလို့ရှိရင် accounting လေးမှာဆိုလို့ရှိရင်တော့ minor ကဏ္ဍဆိုလို့ရှိရင်ခွင်းထက်တာတို့ minor မပါရင်ဒီမျိုးရိုးရိုးတက်တာတို့အဲ့ဒီမျိုးကျွန်တော်တို့ကအကောင့်တန်းအကောင့်တန်းနံပါတ်အကောင့်တန်း ACCOUET ညာဒီအကောင့်တန်းအကောင့်တန်းနံပါတ်အကြောင်းကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်တို့လေဒီမှာဆက်လက်မှတ်ပြီးတော့ဒေါ်လာလေးထည့်လိုက်ပါတယ်အဲ့ဒီမျိုးဆိုရှင်တော့ဒီမှာဒီminor ကဏ္ဍလေးမှာဆိုရှင်ဝင်လေးလေးနဲ့ဖော်ပြပေးတော့မြင်ရမှာဖြစ်ပါတယ်တော့ဆိုရှင်တော့ဒီကောင်လေးကိုကျွန်တော်သိချင်တဲ့ဒီဇလိုက်မှပြီးတော့နေလိုက်ပါပြီးတော့ဆိုနံပါနေလိုက်ပါအဲ့ဒီမှာနံပါထဲမှာကျွန်တော်တို့လေးအနီရောင်လေးပါအနီရောင်လေးဆိုရှင် minor ကဏ္ဍဆိုရှင်အနီရောင်လေးနဲ့ဖော်ကွင်းနဲ့ဖော်ပြပြီးတော့တကယ်လို့ရိုးရိုး plus လက္ခဏာဆိုလို့ရှင်တော့ပြန်ပြပြီးဖော်ပြပေးတော့မြင်ချင်ဆိုရှင်ဒါလေးယူလဲပါပြီးတော့ OK နဲ့လဲပါဒါဆိုရှင်တော့ကျွန်တော်လေအကွင်းလေးနဲ့ဖော်ပြပေးရတော့အမြင်တော့မြင်ရပြီပါတယ်ဒါဆိုဒါသမရှော့ချင်တော့ဒါလေးကိုနေလဲပါဒါနာပါ format ကြောင်းလေးကိုဖြစ်ပါတယ်ဒေါ်လာစိုက်တင်ချင်ဒါထည့်ပေးရမှာဖြစ်ပါတယ်ဒါလေးကိုရှော့လိုက်ပါတကယ်လို့များကျွန်တော်တို့လေကဒီခွင်းဖြစ်နေတဲ့ဟာအနီရောင်လို့ခြင်းနဲ့ဆိုရင်တော့ကျွန်တော်လေဒီနေရာမှာစီမီကောလန်ပြီးခွင်းစာIED red green bay green bay အဲ့ဒီမျိုးထည့်လို့ရပါတယ်
ကျွန်တော်တို့ကဒီကစတာနဲ့ဒီမျိုးထပ်လိုက်မယ်ဆိုရင်တော့အနည်းရောလေးတွေနဲ့ဖော်ပြပေးတော့မြင်ရမှာဖြစ်ပါတယ်ဒီနေရာမှာအဲ့ဒီနေရာမှာဒီနေရာလေးမှာထပ်ပေးရမှာဖြစ်ပါတယ်ထပ်ပေးရတဲ့နေရာလေးကဒီနေရာလေးပါဒီနေရာလေးမှာထပ်ပေးလိုက်မယ်ဆိုရှင်တော့ကျွန်တော်တို့အခုဂွင်းပါတဲ့နေရာလေးမှာဒီမျိုးတသမဂွင်းပြောင်းဟိုမြင်ရမှာဖြစ်ပါလားအခုဂွင်းထထားတဲ့နေရာလေးမှာဒါလေးတွေကအခွင်းပါနေသေးတဲ့ကျွန်တော်တို့လေးရောဂွင်းလေးတွေကိုပြန်ဖြောက်ပေးရမှာဖြစ်ပါလားဒါအခုကျွန်တော်တို့လေမိမိယာကတ်စတန်လိုချင်တဲ့ဒီဇိုင်းလေးကိုတို့ပြချင်တယ်ဆိုလို့ရှိရင်ဒီလိုမျိုးနှစ်ရမှာဖြစ်ပါတယ်။အဲ့ဒီနေရာအသေးချောင်းတည်အခုကျွန်တော်ဒီနေရာမှာရေဖို့ရင်းနှီးလေးကိုတေချာကြည့်ထားပါမိမိကိုယ်တိုင်တက်သမားအနီရောင်လေးတွေနဲ့ဒီဖော်ပြပေးချင်တယ်ဆိုလို့ရှိရင်မြန်အောင်တဲ့ရေဖို့ရင်းနှီးလေးကိုတေချာချာရလေးမှတ်ထားပေးပါ။ဒါမြဒီမှာကျွန်တော်တို့ကဒီနေရာလေးမှာကျွန်တော် minor ထပ်လိုက်မယ်ဆိုရှင် green လေးနဲ့ပြပြီးတော့ဒီနေရာလေးမှာ minor ဖြိုးလိုက်မယ်ဆိုရှင်တော့ green ပြောင်းသွားမှာဖြစ်ပါတယ်အဲ့တော့ပြီးတော့ဆိုရှင်နောက်တစ်ခုကတော့ကျွန်တော် mimi ထည့်ချင်တဲ့ test လေးကိုနံပါတ်နောက်မှာရေးချင်တဲ့ဆိုရှင်သူ့ပြတဲ့ file လေးဖြစ်ပါတယ်ကျွန်တော်ဒီမှာခဏလေးလေးရက်နေပါတယ်အဲ့ဒီခဏလေးတွေကိုဒီခဏလေးရဲ့တန်ဖိုးလေးကိုကျွန်တော်တို့ကဒီပေါင်းချင်ပါတယ်အဲ့ဒီကဏ္ဍတန်ဖိုးလေးကိုပေါင်းဖို့အတွက်ဒါလေးကိုဆက်လက်မှန်းလိုက်ပါဆက်လက်မှန်းပြီးတော့ကျွန်တော်တို့လေက right click နေပြီးတော့ format set ကိုရွေးလိုက်ပါအဲ့ဒီထဲမှာမှကျွန်တော်က custom ကိုရွေးလိုက်ပါပြီ custom ရဲ့ sd custom ရဲ့ဒီသူ့ရဲ့နောက်မှာဒီ general ဆိုတဲ့ဟာဒီ general ဆိုတဲ့ဟာဒီ set မှာရေးထားတဲ့ number တာဖို့လေးတွေဖြစ်ပါတယ်အဲ့ဒီ number တာဖို့ရဲ့နောက်မှာ scope pay file နဲ့ကျွန်တော်တို့လေ k1a ဒီချဆိုထည့်လိုက်ပါမယ်ဒီ body s ချပြီးရင် green star နဲ့ open inverted comma close inverted scope ပြောပြီး pay file နဲ့ရေးပေးရမှာဖြစ်ပါတယ် general ဆိုတဲ့ဟာသူ့ရဲ့အမူလ set မှာရှိတဲ့တာဖို့ပါနောက်တစ်ခုက keyboard နဲ့မိမိရေးသိနေတဲ့တာဖို့လေးပါအဲ့တော့ okay အဲ့ဒီမျိုးရေးထည့်ပြီးဆိုလို့ရှိရင်တော့ကျွန်တော်တို့ okay ကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ထည့်လိုက်တဲ့ data file ဖြစ်သွားပါပြီ3434 just ပါဒီ function ဘောက်ပေါ်မှာသူရဲ့ amount ကစဲထားပေါ်3434ပါအဲ့ဒါကိုကျွန်တော်တို့လေက custom format နေနဲ့အသုံးပြုလိုက်ရတဲ့ဆိုရှင်ဒီမျိုးနေနဲ့ပေါ်ပြပေးတော့မြင်အောင်ဖြစ်ပါတယ်အဲ့တော့ပြီးသွားပြီဆိုရှင်ဒါလေက custom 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 inst custom tag custom number တက်လေးပါဒါလေးကိုကျွန်တော်တို့လေးအပေါင်းလို့ရပါတယ် equal နှိပ်ပြီးတော့ sorry ပါကျွန်တော်ဒါလေးကိုပေါင်းပါမယ်ဒါဆိုရင် auto sign လေးကိုနှိပ်လိုက်ပါဒါဆိုသူ့ auto ဒီကောင်လေးကိုစုစုပေါင်းတန်ဖိုးလေးကိုပေါင်းလိုက်တော့မြင်ရမှာဖြစ်ပါတယ်အဲ့ဒီမျိုးကိုလည်းကျွန်တော်တို့လေ3434 AYDS just ပြီးပြီးတော့အဲ့ဒီမျိုးရေးလိုက်ပါမယ်ဒီမှာ KYDS chat ဒါဆိုရင်တော့ဒီမှာကျွန်တော်တို့ချက်ရေးထားတဲ့တန်ဖိုးလေးလေးဆိုရင်တော့
ဒီမှာတခါတည်း function ပေါ့ပေါ့အမြင်ရမှာဖြစ်ပါတယ်ဒီကြဆိုတာဟာ function ပေါ့ပေါ့မှာမရှိပါဘူးဒါ format setter မှာထည့်ထားတဲ့တန်ဖိုးပါဒါလေးရအဲ့ဒါကိုကျွန်တော်ပေါင်းပြပါမယ်ဒီမျိုးပေါင်းလိုက်ပါပြီဒီကနေဒီဒီဆွဲလိုက်ဆွဲပြီးတော့ပေါင်းလိုက်ပါ enter နဲ့လဲပါဒါဆိုလို့ရှိရင်တော့အခု on လိုက်တဲ့တန်ဖိုးလေးတွေကမနေတာဖြစ်ပါတယ်ဒီဟာတန်ဖိုးနှစ်ခုတော့ပေါင်းလိုက်တဲ့တန်ဖိုးလေးပဲဖြစ်ပါတယ်အခုပေါင်းလိုက်တဲ့တန်ဖိုးကဒီမှာတဲ့3ညခွန်3ညဆိုတော့တဲ့3ညခွန်3ညဆိုတော့အခုမိမိဆက်လက်မှာဒါပဲဒီနှစ်ခုရဲ့တန်ဖိုးလေးပါဒီကောင်တန်ဖိုးနှစ်ခုကလိုပါမပေါင်းပါဘူးအဲ့ဒါမားနေပါပြီအဲတကယ်လို့များကျွန်တော်တို့ဒီမျိုးမပေါင်းချင်ဘူးเนาะတနည်းနဲ့ဒီမျိုးဆန် SVM ဆန်ဆိုတဲ့ဟာနဲ့မပေါင်းဘူးဒီမျိုးပေါင်းလိုက်မယ်ဆိုလို့ရှိရင်တော့အဖြစ်အမှားပါမှာဖြစ်ပါတယ်အခုကနံပါတ်လေးပေါင်းပြီးတော့ test တန်ဖိုးမပေါင်းဘဲနဲ့ဖော်ပြပေးတော့မြင်ရမှာဖြစ်ပါတယ်ဒါရေးမယ်ပြီးရင်အပေါင်းလိုက်ခဏရေးပါမယ်ဒါလေးရေးပါမယ်ပေါင်းလက္ခဏာလေးရေးပါမယ်ဒါလေးနှိပ်ပါအပေါင်းလက္ခဏာရေးပါဒါလေးရေးပါပြီးတော့ဆိုရှင်ဒီ၄ခုလေးကိုကျွန်တော်တို့ကပေါင်းမယ်အပေါင်းလက္ခဏာထည့်ပြန် enter နှိပ်လိုက်ပါဒါဆိုရှင် error ဖြစ်သွားပါပြီ။ဘာဖြစ်လဲဆိုရှင်ဒီမှာ test လေးတွေကိုပေါင်းလို့မရပါဘူး။ဒါလေးတွေဆိုရှင်ဒါလေးကို copy set အကောင့်နဲ့ကျွန်တော်ဆက်ပြမှာဖြစ်ပါတယ်။ဒါဆိုရှင်တော့ပေါင်းလိုက်ပါပြီ။ဒီ function bar ပေါ်မှာဒီတန်ဖိုးလေးတွေအကုန်လုံးပေါင်းလိုက်ပါပြီ။ဒီ function bar ထဲမှာရှိတဲ့တန်ဖိုးလေးပေါင်းလိုက်တဲ့ရလာတဲ့တန်ဖိုးပါ။ဒါလေးကတော့ဒီတန်ဖိုး rate area တွေအပေါင်းလိုက်တဲ့တန်ဖိုးပါဒါဆိုရင်ဒီမျိုးအပေါင်းလက္ခဏာနဲ့ပေါင်းမယ်ဆိုရင်အဖြစ်မထွက်ပေးပါဘူးဆန်းလက္ခဏာနဲ့ဆန်းဆိုတဲ့ဒီလက္ခဏာနဲ့ထည့်ပေါင်းပါတော့လေတန်ဖိုးနှစ်ခုကိုဒီတန်ဖိုးနှစ်ခုကိုပေါ်ပြပေးတော့အမြင်ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီမှာဖြတ်လိုက်ပါမူလတန်ဖိုးလိုကမပြောင်းလဲသွားပါဘူးအဲ့ဒါဒီကောင်ဖြတ်လိုက်မယ်ဆိုရင်သူ့ရဲ့တန်ဖိုးကပြောင်းလဲသွားပါပြီဒါဆိုရင်အခုကျွန်တော်test format တန်ဖိုးလေးကိုနာမိမိထည့်ခြင်းတဲ့စာလုံးလေးနေတော့မှာထဲနံပါတ်နောက်မှာထည့်ခြင်းတဲ့စာလုံးလေးကိုထည့်ပြီးတော့သိပြဖို့လေးကြောင်းကိုကျွန်တော်ရှင်းပြပေးပြီနာရန်ကူကတော့ hidden number h i d high number n u n b high number ကြောင်းကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ဟိုင်နံပါဆိုတဲ့ဟာအမောပေါ့နော်ကျွန်တော်ဒီတမတန်ဖိုးလေးလေးထပ်တော့ပါတယ်အဲ့ဒီတန်ဖိုးလေးလေးကိုဒီတန်ဖိုးလေးကိုမြင်မြင်ချင်းဟက်ချင်းလဲဆိုလို့ရှိရင်တော့ဒီဆလမ်းမှန်းပြီးတော့ဒီဖွန့်ဆိုတော့ဒီတူးတဲ့လဲယူချင်းလို့ရပါတယ်အဲ့ဒီမျိုးမယူချင်းတော့ဒီ right click နဲ့ပြီးတော့ format set ကိုယူလိုက်ပါဒီမှာဟိုင်နံပါဆိုတဲ့ဟာနံပါယူလိုက်ပါအဲ့ဒီနံပါ custom ကိုယူလိုက်ပါဒီတမရှိတဲ့ဟာလေးကိုကျွန်တော်တို့အကုန်လုံးဖြတ်လိုက်ပါဒီတမရှိတဲ့အားလေးကိုဘောင်းမထည့်ပဲအပလန်ထည့်ရမှာဖြစ်ပါတယ်ကန်စတာကိုနေပြီးတော့အခုကျွန်တော်ဒီတော့မှရှိတဲ့ဟာလေးကိုလိုဝမမြင်ချင်တဲ့အတွက်ဟိုင်လိုဒါဖြစ်ပါတယ် OK ကိုနှိပ်လိုက်ပါခဏလေးနော်ကျွန်တော်လေးကကောမသုံးချက်ကိုနှိပ်လိုက်ပါကောမသုံးချက်ကိုနှိပ်ပေးရမှာဖြစ်ပါတယ်ပြီးတော့ဆိုရှင် OK ပေးလိုက်ပါ Open Inverter Group Inverter ကောမလေးထည့်လိုက်ပါဒါဆိုရှင်တော့ဒီထားမှာရှိတဲ့နံပါလေးတွေရောမမြင်ရမှာမဟုတ်ပါဘူးဒါကြောင့်တို့ဆက်လက်မှာပြီးတော့ Fade Color လေးထည့်လိုက်ပါ Font Color လေးထည့်ပါလိုဝမမြင်ရပါဘူးဒါပေမဲ့ Equal ကျွန်တော်တို့လေဟာဒီဆန်ဖိုတိုဆန်ဆိုတဲ့တန်ဖိုးလေးနဲ့ပေါင်းလိုက်ပါဒါဆိုရင်တော့ဒီမှာအပြည့်မထွက်လာပါဘူးဘာဖြစ်လဲဆိုရင်ဒီခြံမှာ right click format set နေပြီးတော့သူ့ရဲ့တန်ဖိုး custom data မှာဒီနေရာမှာဖြတ်လိုက်ပြီးတော့ general ကိုပေးလိုက်ပါ okay ကိုနှိပ်လိုက်ပါဒါဆိုရင်ဒီသူ့ရဲ့တန်ဖိုးတူတက်ပေါင်းလိုက်တဲ့တန်ဖိုးကိုမြင်ရပြီးတော့သူ့ထံမှာရှိတဲ့တန်ဖိုးလေးကိုမမြင်ရပါ Channel font font color လေးကို set up ပေးလို့ရပါတယ် Channel color အနည်းရော set up ပေးလို့ရပါတယ်ဒါပေမဲ့မမိထည့်လိုက်တဲ့တန်ဖိုးလေးတွေကလုံးဝမမြင်ရပါဘူးဒီထံမှာတကယ်တမ်းကျတော့ဒီမှာမိမိဒီ square လေးကို select မှလိုက်ပါတယ်ဒီ square လေးကို select မှလိုက်ပါတယ် select မှလိုက်ပြီမလားဒီရတန်ဖိုးလေးတွေကဒီဒီမှာရှိနေပါလားအဲ့ဒါကြောင့်ကျွန်တော်ဆဲလေးတွေဟန်လန်လုပ်ချင်တဲ့ဆိုရှင်တော့ဒီမျိုးလိုရမှာဖြစ်ပါတယ်
ငောမဒီမှာကျွန်တော်ကဒီထက်မှရှိတဲ့တန်ဖိုးလေးကိုကီးဘုတ်နဲ့ဒီလီကီးနဲ့ဖြတ်လိုက်ပါပြီ။ဒီကောင်လေးတန်ဖိုးဒီလီဖြတ်လိုက်ပါပြီ။ဒါဆိုရင်တန်ဖိုးအော်တိုရောက်အောင်မှဖြစ်ပါတယ်ဟိုင်းနံပါတ်လေးတွေအခုကျွန်တော်ဖော်မတ်နံပါတ်ဖော်မတ်အကြောင်းကိုကျွန်တော်ရှင်းပြပေးတဲ့ရှင်းပြပေးပါတယ်ရှင်းပြပေးတဲ့နေတဲ့အချက်လေးလေးကိုအလုံးနားလည်မယ်လို့ထင်ပါတယ်ကျွန်တော်ရှင်းပြနေတဲ့သင်ခန်းစာလေးကိုတည်တည်ချက်ချက်လေးလို့လဲပါဒီကောင်လေးကိုဒီ head and load တဲ့ချိန်မှာလေးဒီကောင်လေးနည်းနည်းတည်တည်ထားရမှာစကားပြောပေးဖိတ်နှစ်ခုထည့်ရမှာအဖက်တစ်ခုအပိတ်တစ်ခုထည့်ပေးရမှာအဲ့တော့ပြီးတော့ဆိုရှင်ကတ်စတိုင်ကိုနေနေပြီးအပိတ်တစ်ပိတ်အပိတ်တစ်ခုဖွဲတစ်ခုထည့်ပြီးတော့โอเคကိုပြေးလိုက်မှာဆိုရှင်ဒီဟန်တန်းဖြစ်သွားမှာဖြစ်ပါတယ်ဟန်တန်းဖြစ်နေတဲ့ဟာလေးကိုပြန်ပေါ်ချင်တယ်ဆိုရှင်ဒီကောင်လေးနေပြီးတော့နံပါလေးနေလဲပါအဲ့ဒီမှာဒါလေးကိုဖြစ်လိုက်မှာဆိုရှင်တော့ပြန်ပေါ်လာမှာဖြစ်ပါတယ်အခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာကိုအားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးပဲကျွန်တော်ကျေးဇူးတင်ပါတယ်